Ecolab ကနေကြိုဆိုလိုက်ပါတယ်ကျွန်တော်နာမည် Solar ပွဲထူပါ Ecolab ကနေပြီးတော့ Mathematics Statistics Economic Training ပတ်သက်ပြီးတော့စာတွေလက်တွေ့ဘယ်လိုအသုံးချရမလဲဆိုတာတွေကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်မှာကျွန်တော်မျှဝေပေးခြင်းတဲ့အကြောင်းအရာကကျွန်တော်အသုံးပြုနေတဲ့ R Studio ဘယ်လို install လုပ်အောင်လဲဆိုတာကိုကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်ဆိုတော့ R ဆိုတာဘာလဲပေါ့လေဆိုတော့ R ဆိုတာက programming language ကိုအသုံးပြုရတဲ့ statistical software ဖြစ်ပါတယ်ပေါ့ဆိုတော့ R ကိုဘယ်သူတွေကတည်ထွင်ခဲ့လဲဆိုတော့Ross Ihaga နဲ့ Robert Gentleman ဆိုတဲ့ဒီ University of Auckland ကပညာရှင်ဦးက1995ခုနှစ်မှာစပြီးတော့တည်ထွင်ခဲ့တယ်ပြီးလို့ရှိရင်2000ပြည့်နှစ်မှာစပြီးတော့မိတ်ဆက်ပြီးတော့အသုံးပြုလာခဲ့တယ်ပြီး2010စပြီးတော့နည်းနည်း popular ဖြစ်လာတယ်2010 2013 15လောက်မှာ R နဲ့ပတ်သက်တဲ့ဒီGGplot လိုဟာမျိုးတွေစောက်တွေအများကြီးထွက်လာခဲ့တယ်ပြီးလို့ရှင်ပို့ဖို့ widely used ဖြစ်လာတယ်2020မှာတကယ်စပြီးတော့ widely used ဖြစ်လာတာပေါ့လေဆိုတော့ကျွန်တော်တို့ art ကိုစပြီးလေ့လာမယ်ဆိုရင်ကျွန်တော်တို့3နှစ်လောက်ပဲနောက်ကျအောင်ဒါမှမဟုတ်2010အစရမယ်ဆိုလို့ရှင်73နှစ်လောက်ပဲနောက်ကျအောင်မယ်ပေါ့လေဆိုတော့ဒါကျွန်တော်တို့လိုက်လို့မိတဲ့အခြေအနေတစ်ခုပေါ့လေဆိုတော့ art ကိုစတော့မယ်တခုကသူတို့နှစ်ယောက်ကစပြီးတော့တည်ထွင်ခဲ့တယ်ဆိုတာသူတို့academic purpose အနေနဲ့သုံးမယ် research purpose အနေနဲ့သုံးမယ်ဆိုပြီးတော့ R ကို free ပေးတယ်ဆိုတော့ကျွန်တော်တို့ data run တဲ့အခါမှာ big data တွေ run လာမယ်ကျွန်တော်တို့ specific model တွေကျွန်တော် run ချင်လာမယ်ဆိုရင် package တွေကို install လုပ်ရတယ်ဆိုတော့လုပ်ရတဲ့ package တွေကအစကျွန်တော်တို့ free ရနေတာပေါ့ဆိုတော့အဲ့အတွက်ကပို့ပြီးတော့ဒီ user friendly ကိုဖြစ်ရတဲ့အကြောင်းတစ်ခုဖြစ်တယ်ပေါ့လေနောက်တစ်ခုက R community ကလည်းပိုကြီးလာတဲ့အတွက်ဆိုတော့ကျွန်တော်တို့ဘာပဲသိချင်အဲ့community မှာကျွန်တော်တို့ဘာလုပ်လို့ရပါတယ်ဆိုတာမျိုးတော့ဖြစ်မေးနေလို့ရတယ်ပေါ့လေအဲ့ဒါ user friendly ဖြစ်တဲ့အချက်ပေါ့လေ free ဖြစ်တဲ့ user friendly ဖြစ်တဲ့နောက်တစ်ခုကကျွန်တော်တို့ academic purpose အနေနဲ့သုံးတဲ့အတွက်ကျွန်တော်တို့ကျောင်းသားတွေအတွက်ကောအပြင်မှာတကယ် professional သုံးနေတဲ့အတွက်ကောပို့ပြီးတော့အသုံးဝင်တဲ့ software တစ်ခုဖြစ်ပါတယ်ပေါ့နော်ဆိုတော့သူတို့စ train ခဲ့တဲ့ကွာသူတို့ console အနေနဲ့ပဲ train ခဲ့တာနောက်ပိုင်းမှာ integrated ဖြစ်လာတဲ့အချိန်မှာကျွန်တော်တို့ဘာသုံးလာလဲဆိုတော့ဒီ IDE လို့ခေါ်တဲ့ integrated development environment လို့ခေါ်တဲ့ဒီ software တွေထွက်လာပါလိမ့်ဆိုတော့ 10R မျိုးဟာထွက်လာတယ်ပြီးရင် R Studio လို့ဟာမျိုးထွက်လာပြီးရင် R Commander တို့ RK Word တို့ကျွန်တော်တို့မသုံးဘူးပါဆိုတော့ကျွန်တော်သုံးဘူးတာ 10R သုံးဘူးတယ် R Studio သုံးဘူးတယ် R Studio ပို့ပြီးတော့အဆင်ပြေတယ်ပေါ့လေနော်ဆိုတော့ဒီကနေ့ကျွန်တော် R Studio ကို install လုပ်တာလေကျွန်တော်ဆက်ပြီးတော့ပြောပြပေးသွားမှာပါဆိုတော့ကောင်းပါပြီကျွန်တော်တို့ R Studio ကိုဘယ်လို install လုပ်မလဲကျွန်တော်တို့စကြည့်အောင် Chrome R Studio ဆိုတော့ကျွန်တော်ဗီဒီယိုအောက်မှာကျွန်တော်ဒီ R Studio ဘယ်လိုတွားလို့ရတယ်ဆိုတဲ့ link လေးကျွန်တော်ဒီ link လေးကိုကျွန်တော်ချပေးထားမှာပေါ့လေနော်ဆိုတော့ဒီ link ကနေကျွန်တော် click လုပ်တဲ့ကနေဒီ page ကိုရောက်လာမယ်ဆိုတော့ဒီ page မှာကျွန်တော် install လုပ်စရာတစ်ခုရှိတယ်တစ်ခုက R console ပေါ့လေဆိုတော့ဒီဥစ္စာကို install လုပ်အောင်မယ်နံပါတ်2ပြီးတော့မှဒီ install R Studio software ဆိုတော့တောင်းအောင်မယ်ပေါ့လေဆိုတော့ install လုပ်အောင်မယ်ပေါ့ဆိုတော့ကျွန်တော် install စယူမယ်အဲ့မှာ install စအဲ့ link ကို click နှိပ်လိုက်တာနဲ့ကျွန်တော်တို့ဒီမှာ Linux Mac Windows ကျွန်တော်တို့ laptop နဲ့အဆင်ပြေတဲ့ဒီ version ကိုရွေးပေါ့လေနော်ဆိုတော့ဒါပေမဲ့ကျွန်တော်တို့ laptop မှာ64 bit ရှိရမယ်ဆိုတော့64 bit မရှိဘူးဆိုရင်ကျွန်တော်တို့ R ရဲ့ဟို version အဟောင်းနေပဲရမှာပေါ့လေဆိုတော့ဒီ update version တော့မရဘူးပေါ့ခုနကကျွန်တော် laptop က Windows ဖြစ်တဲ့အတွက် Windows ကိုနှိပ်လိုက်ပြီး install R for the first time ဆိုတော့ကျွန်တော်တို့ဒီနောက်ဆုံးထွက်တဲ့ version က 4.3.1 ကျွန်တော်64 bit ပေါ့ဆိုတော့အဲ့ဒါကိုနှိပ်လိုက်တာနဲ့ R console download ကြလာမှာပေါ့ဆိုတော့နှိပ်လိုက်ရင် English လား okay user agreement okay pay program file မှာ install လုပ်မယ် next create desktop okay next so ဒါဆိုရင်ကျွန်တော်တို့ R console ကို install လုပ်လို့ပြီးသွားပြီပေါ့လေဆိုတော့ R ကိုစသုံးလို့ရပြီဒါပေမဲ့ကျွန်တော်တို့ user friendly ဖြစ်တဲ့ version အနေနဲ့IDE အနေနဲ့ integrated version အနေနဲ့သုံးမယ်ဆိုလို့ရှိရင်ကျွန်တော် R Studio install လုပ်ပေးဖို့လိုတယ်ပေါ့နော်ဆိုတော့ R Studio download လုပ်မယ်
download ကိုဖွင့်လိုက်ပြီဆိုတော့ RStudio install လုပ်ပါမယ် next so folder next C folder RStudio next install ပေါ့ဆိုတော့ဒါဆိုရင်ကျွန်တော်တို့ IDE environment integrated environment ကျွန်တော်တို့ install လုပ်ပြီးပြီပါဆိုတော့ဒါဆိုရင်ကျွန်တော်တို့ R ကိုစသုံးလို့ရပြီ R Studio ပေါ့ဆိုတော့ဒါကျွန်တော်တို့ R Studio ပေါ့လေဆိုတော့ဒါဆိုတော့ကျွန်တော်တို့ R Studio install လုပ်ပြီးတဲ့အချိန်မှာကျွန်တော်တို့ပေါ်လာမှာဒီလိုပုံစံပေါ့လေဆိုတော့ဒီအပေါ်က IDE environment ပေါ့ဒီပုံမှာကျွန်တော်တို့ source တွေကိုကျွန်တော်တို့ source code တွေကို code တွေနဲ့ရေးမယ်ဆိုတော့ဒီအောက်မှာလာပေါ်မယ်ဒါ console မှာရိုက်လို့ရတယ်ဒါပေမဲ့ source မှာကျွန်တော်တို့ရိုက်တာကကျွန်တော်တို့ပိုပြီး user friendly ဖြစ်တယ်ပေါ့လေဆိုတော့ကျွန်တော်တို့ထည့်လိုက်တဲ့ data input တွေကိုဒီမှာလာပေါ်မယ်ဒါမို့နောက်တစ်ခုကကျွန်တော်တို့ဒီမှာ package တွေဒီ package တွေမှာကျွန်တော်တို့ဒီ palette ကကျွန်တော်တို့ဒီ package တွေကိုဘယ်လို package တွေကို install လုပ်မယ်ဆိုတော့ဒီမှာ package လိုက်ယူလို့ရတယ်နောက်ပြီး file ပြီးရှင်မှာ plot ဆိုတော့ကျွန်တော်တို့ဒီ data visualize လုပ်တဲ့အခါမှာကျွန်တော်တို့ကုတ်တွေရေးလိုက်မယ်ရေးလိုက်ပြီးလို့ရှိရင်ကျွန်တော်တို့ဒီ plot ဆိုတဲ့နေရာမှာဒီနေရာလေးမှာကျွန်တော်တို့လာပေါ်မယ်ပေါ့လေဆိုတော့ဒါဆိုရင်ကျွန်တော်တို့ RStudio ကိုစသုံးလို့ရပြီကျွန်တော်တို့ data တွေစ run လို့ရပြီဖြစ်ပါတယ်ပေါ့ဆိုတော့ဒီ RStudio ကို install လုပ်တဲ့အခါမှာဘာအခက်အခဲတွေဖြစ်လဲ install လုပ်လို့မရလို့ရှိရင်ကျွန်တော်ကိုလှမ်းပြီးတော့ဆက်သွယ်လို့ရပါတယ်ဆိုတော့ကျွန်တော်တို့ဝိုင်းပြီးတော့ဖြစ်ရှင်းပေးကြတာပေါ့လေเนาะဆိုတော့ကျေးဇူးအများကြီးတင်ပါတယ်